ကျောင်းသမီးအားလုံးမင်္ဂလာပါ။ဆရာကတော့ကလေးတို့ကိုသတ္တမတန်ယူပပေးတာပို့ချပေးမယ်ဆရာဥမ္မုံလွင်ဖြစ်ပါတယ်။အခုကလေးတို့ကိုသတ္တမတန်ယူပပေးတာရဲ့အခန်း၁ချက်တာ၁သူ့မှာပါတယ်ချက်တာ၁ဝတ်တန်းပါဝါအကြောင်းကိုပြောတော့မှာဖြစ်ပါတယ်။ဒီချက်တာ၁ဝတ်တန်းပါဝါဆိုတဲ့အခန်းမှာအဓိကအစီအပိုင်းကြီး၃ပိုင်းသင်ကြရမှာဖြစ်ပါတယ်။ ပထမပိုင်းကတော့ဝတ်တန်းပါဝါပါဒုတိယပိုင်းကတော့မက်ရှင်စက်တီရဲ့အကြောင်းပါအဲ့တော့နောက်ဆုံးပိုင်းကတော့လက်စတစ်ဘီဟေးဗီယာမက်တီရီယယ်ဆိုတဲ့ရာဝတ္ထုမက်တီရီယယ်တွေရဲ့လက်စတစ်ဘီဟေးဗီယာရုံးပြန်သတ္တိသဘောဝအကြောင်းကိုသင်ကြားကြရမှာဖြစ်ပါတယ်အခုပထမဆုံးပထမပိုင်းမှာပါတဲ့ဝတ်တန်းပါဝါအကြောင်းကိုပြောမှာဖြစ်ပါတယ်ဝတ်တန်းပါဝါမှာအရင်ဆုံး Work may be defined as the product of force applied and displacement. If the force and motions are in the same direction, in the same direction, udiya be, laya be, depete, tunyire be ma, shui me so li. Tugu namuna ji me so, ku di bong li go ji ba. Di bong li ma, lu li diya ga, la li di ku go do ma. Do ne ka ma du ga, awa yang, f ye direction dai, be ma, niya do do ma. Le ya le we, အပြာရောင် d ရဲ့ဥဒီဘက်အတိုင်းဘယ်ဘက်ကနေညာဘက်ကိုရွှေ့ရှားတော့တာဖြစ်ပါတယ်အခုဒီပုံစံလေးကိုကြည့်မယ်ဆိုရင် force f နဲ့ displacement d တို့ရဲ့ direction က same direction မှာတူညီတဲ့ direction ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလဲလေးတွန်းတဲ့ခါမှာလှုပ်ရတဲ့အလုပ်ကိုသင်္ကေတနဲ့ဖော်ပြမယ်ဆိုရင်ဒီ definition မှာဖော်ပြတဲ့အတိုင်း force f နဲ့ displacement d တို့ရဲ့မြောက်လက်ဒီအလုပ်ရဲ့ ပမာဏပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနေရာလေးကိုသင်္ကေတနဲ့ဖော်ပြလိုက်တဲ့ခါမှာသူ့ရဲ့ formula ဖြစ်ရေးတာဖြစ်ပါတယ် w ညီများချင်း f t ဖြစ်ပါတယ်ဒီနေရာမှာ w ဆိုတာကတော့ work done ကိုဆိုလိုတာဖြစ်ပြီးတော့ f ကတော့ force at the on the particle particle ဆိုတာအရာဝတ္ထုပါအဲ့တော့ d ကတော့ distance move along the directions of force d ဟာဒါ distance မှာပဲသို့သောသူ့ရဲ့ဒီ distance ဒီဘယ်အတိုင်းဖြစ်ရမှာလဲအားသက်ရောက်တဲ့ laya တိုင်း along the directions of the force ဖြစ်ပါတယ်ဒါလေးက chapter 1 မှာရှိတဲ့ work done အတွက်ပထမဦးဆုံးသော definition နဲ့ပထမဦးဆုံးသော formula ဖြစ်ပါတယ်ဒီနှစ်ခုကိုအကြောင်းသားများသိရှိနေရမှာဖြစ်ပါတယ်ဒါလေးကိုပိုနားလည်အောင်နမူနာအနေနဲ့ခုစဉ်တစ်ခုစဉ်းစားကြည့်ရအောင်ဒီနမူနာလေးမှာပုံကိုကြည့်ပါအမျိုးသမီးတယောက်ဟာသူ supermarket တစ်ခုထဲမှာသူလိုချင်တဲ့ပစ္စည်းတွေဝယ်ပြီးတော့တွန်းလဲလေးကိုတွန်းရွှေ့လာတဲ့ပုံ အဲ့တော့ဒီအမျိုးသမီးဟာဒီတွန်းလဲလေးကိုတွန်းတဲ့အခါမှာအခုပုံမှာပြတဲ့အတိုင်းနော်အဲ့တော့နမူနာပုပ်စာလေးကိုတွေ့ကြည့်ရအောင်နမူနာပုပ်စာလေးမှာ a lady uses a force of 50 newton ဒီလဲလေးကိုတွန်းဖို့အတွက်ဒီအမျိုးသမီးဟာ force 50 newton ကိုသုံးပါတယ် to move a trolley over a distance 2 meter အဲ့လိုသုံးပြီးတော့တွန်းလိုက်တဲ့အခါမှာဒီလဲလေး trolley လေးဟာ 2 meter 2 meter ကွာဝေးကိုရွေ့သွားပါတယ် calculate the amount of work done အလုပ်ရဲ့ပမာဏကိုတွက်ပေးရမှာဖြစ်ပါတယ်အခုဒီမှာဆရာတို့စဉ်းစားရမှာကသူ့ရဲ့အားရဲ့လားရပါမျိုးသမီးရဲ့အားရဲ့လားရဟာအခုဒီမှာသူ့ရဲ့စက်ရောက်စိုက်ထုတ်တဲ့အားရဲ့လားဟာအပြအဝါရောင်များလေးတိုင်း force ဖြစ်ပါတယ်အဲ့ဒီလိုတွန်းလိုက်တဲ့ခါမှာလှဲလေးရလဲပဲသူတွန်းတဲ့ဘက်ကိုပဲရွေ့သွားမှာဖြစ်ပါတယ်နောက်ထပ်များလေးတစ်ခုက distance displacement ရဲ့လားရပဲပါအခုဒီပုံမှာကြည့်ရင် force နဲ့ motion သို့မဟုတ် displacement သို့မဟုတ် distance တို့သည် ဥဒိယပဲတစ်ဖက်တည်းဖြစ်ပါတယ် same direction ဖြစ်ပါတယ် same direction ဖြစ်တဲ့ကြောင့်သူ့ကိုတွက်တဲ့အခါမှာဆရာတို့ကစိုးစိုးကပြောခဲ့တဲ့ w ညီများချင်း fd ဆိုတဲ့ formula ကိုရမှာဖြစ်ပါတယ်ဒါလေးကိုသုံးပြီးအခုနမူနာတွက်ပြတာလေးကိုကြည့်ပါ work done ညီများချင်း force အမြောက် distance ဖြစ်ပါတယ်အဲ့တော့ force နေရာမှာ 50 newton ကိုထည့်ပါမယ်ပြီးလို့ရှိရင် displacement ကသူက အခုဒီမှာ
4 meter เนี่ยตรวจถามว่าได้อปอมมาปุษสาเนี่ยมาตู้ဆိုတာမှားရိုက်ထားလို့ပါအဲ့ဒီအချိန်မှာသူကမျောက်လွယ်လို့ရှိရင်ဘယ်လောက်ရတယ်ဆိုရင် 100 ဂျူပါဒါကိုရဖို့အတွက်ရှေ့မှာအဓိပ္ပာယ်သတ်မှတ်ချက်မှာပေါ်ပြခဲ့တဲ့အချိန် If the force and the motion are not in the same direction again force ne motion yeshamuruwa are not in the same direction la ya ma tu ni ya bu so li di bon le ko ji ba me aku di bon le ma be amyo thami tyaok ka tit ta de long ko chou tet bi swae ni le bon phit ba aku lo swae le ka ma tu ye a force ka chou atai a paw khat saung saung ko swae daw le tit ta ha jan myin paw ma ye bin ni dai a pya yaung myin dai tu ba shwe sha ma phit ba le a la so yin တဲ့ရဲ့ရွေးရှားသွားတဲ့ဒစ်ပလေးမန့်ဒီတို့ဟာဒါရက်ရှင်မတူတော့ပါဘူးသူတို့နှစ်ခုကြားမှာဒေါင်းသီတာချိုးနေတာကိုပုံမှန်တွေ့ရမှာဖြစ်ပါတယ်အခုဒီပုံလေးကိုဆရာတို့ဘက်တာပုံစံဆွဲကြည့်မယ်ဆိုပါဆိုအဲ့လိုဆွဲကြည့်ရင်အနီရောင်ကဖို့ဆက်ဒါရက်ရှင်မှာအပြာရောင်ဒီဟာဒစ်စတရီမန့်ရဲ့ဒါရက်ရှင်ဖြစ်ပါတယ်သူတို့နှစ်ခုကြားမှာရှိနေတဲ့ဒေါင်းကဒေါင်းသီတာဖြစ်ပါတယ်
ဒီတယောက်ကကလေးလေးတယောက်ထိုင်းနေတဲ့လှဲလေးကိုသူကကြိုးတက်ပြီးဆွဲပါတယ်ဆွဲတဲ့အခါမှာသူ့ရဲ့ဖို့ဆက်ဒါရက်ရှင်ကဒီပုံမှန်မြင်ရတဲ့50 newton အပေါ်ကိုဆွဲပါတယ်ဆိုတော့လှဲကတော့အပေါ်ကိုမြောက်ပါလာမှာမဟုတ်ပါဘူးကြမ်းမြင်တိုင်းရေပြင်ကြီးတိုင်းရေရှားတော့မှာဖြစ်ပါတယ်30မီတာရွေ့သွားပါတယ်သူတို့နှစ်ခုကြားထဲမှာရှိတဲ့တောင်းတိတာတမှုက30ဒီဂရီရှိပါတယ်ဒီပု္ပ္ပစာကိ
တွက်ချက်လိုက်တဲ့အခါမှာရရှိမဲ့ဖြေက150 joule များဖြစ်ပါလိမ့်မယ်အခုဒါဆိုရင်ကလေးတို့အလုံးနဲ့ပတ်သက်ပြီးတော့အခြေအနေ၃မျိုးကိုနမူနာအနေနဲ့တကွပေါ်ပြပြီးဖြစ်ပါတယ်ပထမတစ်စုံတစ်ခုကတော့ definition ကပြောတဲ့ဟာပါပြန်ကြည့်ရအောင်ပါဒါက definition ကပြောတဲ့အတိုင်းပါအလုံးဆိုတာf နဲ့ d နဲ့မြောက်တာ w များချင်း fd ဒီ formula ကိုသုံးဖို့အတွက်လိုအပ်ချက်က if the force and motion are in the same direction direction တူရမှာဖြစ်ပါတယ်ဒုတိယ formula တစ်ခုကိုသွားပါမယ်ဒုတိယ formula တစ်ခုကတော့ဒီကောင်က w များချင်း f ကို sin theta d ဖြစ်ပါတယ်ဒီ formula ကိုသုံးမယ်ဆိုလို့ရှိရင်တက်ရောက်တဲ့ force နဲ့ရာဝတ္ထုရဲ့အရွေးတို့ဒီ same direction မဟုတ်ပါဘူးဒီပုံမှာပြတဲ့အတိုင်းသူတို့နှစ်ခုရဲ့ကြားမှာ down theta ရှိရမှာဖြစ်ပါနောက်ဆုံးတစ်ခုကတော့ဓာတ်ဆွဲအားကိုဆန့်ကျင်ပြီးလုပ်တဲ့အလုပ်ပါဒီအလုပ်ကိုတွက်မယ်ဆိုရင် W ညီရရင် MGH ဆိုတဲ့ formula ကိုဆရာတို့သုံးအောင်မှာဖြစ်ပါတယ်သူတို့အတွက်နမူနာပုံစံတွေတပုတ်စီကိုလည်းဆရာတို့အားလုံးတွက်ပြပြီးဖြစ်ပါတယ်အဲ့ဒါပြီးရင်ဆရာတို့ဆက်လက်ပြီးတော့အားသက်ရောက်တဲ့အခါမှာအားသက်ရောက်မှုရှိတိုင်းအလုပ်အမြဲတမ်းဖြစ်ပါသလားဒီကိစ္စလေးကိုသိအောင်စဉ်းစားရမှာဖြစ်ပါတယ် That's a force always produces a work done force ကအမြဲတမ်းပဲအလုပ်ကိုဖြစ်စေနိုင်ပါသလားဒါကိုစဉ်းစားရမှာဖြစ်ပါအဲ့တော့ဒါလေးကိုစဉ်းစားဖို့အတွက်အခုပုံမှာပြတဲ့နမူနာလေးကိုကြည့်ရအောင်ပါဒီပုံမှာ wall နေရန်ကိုလူတယောက်ကတွန်းပါနေရန်ကြီးကိုတွန်းတယ်ဆိုရင်စဉ်းစားရအောင်ကလေးတို့လည်းနေရန်ကြီးတစ်ခုလောက်ကိုတွန်းကြည့်ပါနေရန်ကြီးရွေ့ပါသလားဘလောက်ပဲအားဆိုင်တွန်းတော့လေဒီနေရန်ကြီးကရွေ့သွားဖို့မရှိပါဘူးအုပ်နေရန်ကြီးဆိုပါစို့နော်အဲ့ဒါဆိုရင်ဒီမှာအားဆိုင်တော့လေရွေ့မရှိပါဘူးနောက်နမူနာတစ်ခုကိုကြည့်ပါဦးမယ်ဒီမှာတော့တစ်တာအကြီးကြီးပေါ့တော်တော်လေးတဲ့တစ်တာကြီးကိုတွန်းရမယ်ဆိုပါဆိုတွန်းတော့လည်းပဲတစ်တာကြီးကလေးလုံးအားကြီးရင်မရွေ့နိုင်ဘူးဆိုပါဆိုအဲ့ဒါဆိုရင်အလုတ်ဖြစ်သလားအလုတ်ပြီးမြောက်ပါသလားစဉ်းစားပါအလုတ်ရဲ့ definition အရာဒီအပေါ်ပုံမှာကြည့်မယ်ဆိုရင်လည်းတွန်းတာကအခုဘယ်ဘက်ကနေညာဘက်ကိုဒီတိုင်းတွန်းပါလေအဲ့လိုတွန်းတော့လည်းနေရန်ကြီးကမရွေ့ပါဘူးဒီပုံမှာလည်းပဲဘယ်ဘက်ကနေညာဘက်ကိုတစ်တာကြီးကိုတွန်းပါလေဒါပေမဲ့တစ်တာကြီးကလေးလုံးလုံးမရွေးနိုင်ပါဘူးအဲ့တော့ဟုတ်ပြီဒီပုံမှာကြည့်ရင်အားသည်ရှိတော်လဲပဲအားဆိုင်တွန်းတယ် F က၃ညမဟုတ်ဘူး Force က F not equal to 0ဖြစ်နေတယ်သို့တော်လဲပဲဒီနေရန်ကြီးကလည်းမရွှေဘူးဒီတစ်တာကြီးကလည်းမရွှေဘူးဆိုတော့ displacement သို့ရီမို့အရွေ့ဘလောက်ရှိမလဲမရွေးဘူးဆိုတော့ဒီညီများချင်း0ဖြစ်ပါတယ် distance D က0ပါအဲ့ဒါဆိုရင်ဆရာတို့ရဲ့အဓိပ္ပာယ်သတ်မှတ်ချက် formula ဖြစ်တဲ့ W ညီများချင်း FD ကတွက်ကြည့်မယ်ဆိုရင် f ကဘလောက်ပဲဖြစ်နေတော့လဲ d က0ဖြစ်နေတဲ့အတွက်ကြောင့်ရတဲ့ဖြေက0ပဲဖြစ်ပါမယ်ဒါကြောင့်မို့လို့နော် work is done only one a force produce motion အလုတ်ကဘယ်အချိန်မှဖြစ်လာမှာလဲဆိုရင် force ကြောင့်မို့လို့ motion ရွေရှားမှုဖြစ်မှာလားအလုတ်ဖြစ်မှာဖြစ်ပါတယ်ဘလောက်ပဲအားဆိုင်တော့လဲပဲရာဝတ္ထုတွေရွေရှားမှုမရှိခဲ့လို့အလုတ်ဒီတုံညာဖြစ်ပါတယ်ဒါကြောင့်မို့လို့ r တခုကအမြဲတမ်းအလုပ်ကိုဖြစ်စေနိုင်ပါသလား That's a force always produce work done no ပါနော်အားဆိုင်တော့လည်းပဲမရွေရှားရင်အလုပ်ဒီဘလောက်ဖြစ်ပါသလဲ0ဖြစ်ပါတယ်ဒီနမူနာတွေကနေသိနိုင်ပါတယ်နောက်ထပ်တစ်ခုထပ်ပြီးစဉ်းစားကြည့်ရအောင်အခုဒီပုံလေးကိုကြည့်ပါမယ်ဒီပုံလေးမှာတော့လူလေးတစ်ယောက်ကจิตတာလေးတစ်လုံးကိုအား force F ဆိုင်ပြီးအပေါ်ကိုမတင်ပြီးတော့သူကလမ်းလျှောက်သွားပါတယ် constant velocity နဲ့လမ်းလျှောက်ပါအဲ့ဒါတစ်တာလေးရွေ့သွားတဲ့အရွေ့ကိုစဉ်းစားပါတစ်တာလေးဟာအပေါ်ကိုမတင်ပြီးတဲ့နောက်ဒီလူရွှေ့သွားတဲ့အတိုင်းပဲသူကဒီအပြာရောင်မြင်းရောင်တိုင်းရွေ့ရှားသွားမှာဖြစ်ပါတယ်အဲ့လိုရွှေ့သွားတဲ့အခါမှာ force ရဲ့ direction သူမတော့ကဘယ်ကိုမလာတော့အပေါ်ကိုမလာဖြစ်ပါတယ်ဒါ force F ရဲ့ direction မှာတစ်တာလေးကဘယ်ကိုရွှေ့သွားတော့လမ်းလျှောက်သွားတဲ့အခါမှာရွေ့တာဒီအပြာရောင်တိုင်း direction မှာဒီ direction တစ်ခုကိုကြည့်ပါ same direction ဖြစ်ပါသလားမဖြစ်ပါဘူးအားလုံးမြင်တဲ့အတိုင်းပါပဲဒီအနီရောင်နဲ့အပြာရောင်လာရနှစ်ခုရဲ့ကြားမှာဒေါင်သီတာညီများချင်း90 degree လောက်ရှိနေတာကိုတွေ့ရမှာဖြစ်ပါအဲ့ဒီချိန်မှာအလုပ်ဖြစ်ပါသလားတွေ့ကြည့်ရအောင်ဟုတ်ပြီဘယ် formula သုံးရမလဲဒီမှာအနီရောင်နဲ့အပြာရောင် force F နဲ့ displacement D တို့ same direction မဟုတ်တာမြင်ရပါပြီအဲ့လိုမြင်ရတဲ့အတွက်အသုံးပြုရမယ့် formula ကိုစဉ်းစားရအောင်Since the force and motion are not in the same direction, F နဲ့ရွေရှားမှု motion တို့က direction မတူဘူး။သုံးအောင်မဲ့ formula က W ညီများချင်း
F ကို sin θ d ဖြစ်ပါတယ်။အဲ့ဒီအချိန်မှာ F တွေ d တွေတန်ဖို့ဘလောက်ဖဲရှိရှိ cosin θ ရဲ့နေရာမှာ cosin 90 degree အစားထိုးထည့်ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ w ညီမြခြင်းက F cosin 90 degree into d ဖြစ်ပါတယ်။အဲ့ cosin 90ဘလောက်ရှိသလဲဒါသင်ချာမှာကျောင်းသားကျောင်းသူများအားလုံးသိပြီးသားဖြစ်ပါလေ cosin 90 degree ဘလောက်ရှိသလဲမသိရင်လည်းပဲ log စာအုပ်မှာသွားကြည့်လိုက်ပါ natural cosin မှာ cosin 90က0ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ cosin 90ရဲ့နေရာဒီနေရာလေးမှာ0ကိုထည့်လိုက်မယ်ဆိုရင်သူဟာ w တန်ဖိုးဟာဘလောက်ခဲရရမှာလဲ0ပဲရရမှာဖြစ်ပါတယ်ဒါကြောင့်ဒီမှာလည်းလုတ်ပါသလားလို့မေးရင်no work မလုပ်ပါဘူးကျောင်းသားကျောင်းသူများအားလုံးမင်္ဂလာပါဒီကနေ့ပို့ချချက်ကလေးဒီလောက်နဲ့ပဲရန်နာပါမယ်အဲ့တော့ဆက်လက်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့ပြုလုပ်ရမယ့်အင်္ဂစာတွေလေ့ကျင့်ခန်းတွေ exercise တွေဆက်လက်ပြီးတော့တင်ပြသွားမှာဖြစ်ပါတယ်အားလုံးကျန်းမာချမ်းသာကြပါစေ